ဥပုံကျော်အပေါ်ထက်သို့တက်လာချိန်တွင်နေဤသည်လက်ကင်တယ်လီဖုန်းကိုကင်လျက်သာဆိုဖာပေါ်မှကွကွလေးအိပ်ပျော်နေပြီးနေဤရဲ့အင်ကြီးလွန်နေသောလက်မောင်းသားပေါ်မှချင်းတကောင်ဥပုံကျော်သည်ချင်းကိုလက်ဖြင့်အသာဖိတက်ချလိုက်သည်တွေးဝနေသောချင်းသည်လက်လာနေတာကိုပင်မသိတော့တာလားမပြေးနိုင်တော့တာလားအလွယ်တကူပင်အသေးခံသွားလေနေဤနိုးလာသည်တမီညနေဤအိပ်နေရသလားနေမကောင်းဖြစ်အောင်မင်းထမင်းစားပြီလားဟင်အင်းဖေဖေကိုစောင့်နေရလို့ထူးဆက်လာပါလားအိမ်မှာတားမိသားဘာသုံးယောက်ထမင်းလက်စုံမစားဖြစ်ဒီမှာကြာပြီဥဖုံးကျော်ကတင်တန်းချိန်တွေအပြီးတင်တန်းသားတွေဆရာဆရာမတွေအပြန်ည9နာရီကြာမှာထမင်းကိုတယောက်ထဲစားရလိမ့်ရှိသည်ဒေါခင်လုံးမြက်ကညစာကိုစောစောစီစီစားသည်ဇနီးမောင်နှံရဲ့လို့ထမင်းလက်စုံစားဖြစ်ဒီနေ့တော့ကုံလွန်ခဲ့လေပြီတမီးညစာချက်ထားတယ်ဟေးဒေါခင်လုံးမြက်ရွာပြန်သွားသည့်အချိန်ကလေးကတားဖသည်ဖြစ်သလိုစားတောက်နေကြသည်ဖြစ်သလိုဆိုတာကဥဖုံးကျော်ပြုလုံးပြင်ဆင်တတ်သောကျဲဥကျော်တလဲအာလူးကျော်တလဲဒေါခင်လုံးမြက်ကြော်လော်ထားခဲ့သောငံပြိုင်ကျော်နှင့်ပဲပုတ်ကျူးမြင့်ကျော်တလဲကိုဆိုလိုသည်ထမင်းဟင်တိတ်မချက်တတ်သောနေဤကိုယုံသွားထမင်းကြိုက်မိအောင်ဖခင်ကအစောကြီးအဲ့ရထားပြီးမိဖို့တဲဝင်ချက်ပြုတ်ပြင်ဆင်ပေးရတတ်လေသည်ဖခင်ဝတရားတွေထဲမှာတမီးကိုထမင်းကြိုက်မိအောင်ချက်ပြုတ်ကျွေးမိတာပါမန်းအဖေဖြင့်မသိပါဘူးဗျာဒေါခင်လုံးမြတ်ရွာပြန်သွားသည့်ပထမဆုံးနေ့နန္ဒကအဲ့ရမထား၍နောက်ကျပြီနိုးသဖြင့်အလုတ်သွားကဏ္ဍကဏ္ဍမိဖို့တွေပြေးဝင်လာသည့်တမီးကိုမိဖို့ကြောင့်ထဲမှာချက်ပြုတ်နေရကမထီတထီတူလှမ်းပြောလိုက်သည်နေကနှက်ခမ်းစုလျက်ကရဲလေသည်ဖေဖေကလည်းဘာလို့ချက်နေရမှာလဲတမီးအပြင်မှာဖြစ်တယ်လို့စားလိုက်လို့ရတာပဲသူတို့အိမ်မှာအိမ်ပေါ်မရှိခဲ့ဘူးပါ။ဒေါခင်လုံးမြက်ကအိမ်ပေါ်မထားလို့ပါ။မြောက်ရီယာကဆွေမျိုးနီးစပ်ကလေးမတယောက်ကိုခေါ်ယူဖို့ဥပုံကျော်စကားဆကြည့်ဘူးသည်။ကျမဖြစ်အောင်လုပ်ပါမယ်။တမီမိန်ကလေးလည်းမွေးထားတာ။အကူကြီးတွတ်သူများကိုခိုင်းဆရာမလို့ပါအောင်မောင်ရဲဟုပြောပြီးလုံးဝစကားအစမခံတော့။တကယ်လဲခင်လုံးမြက်သည်အိမ်ပေါ်မလိုခဲ။ချက်ပြုတ်လျှော်ပေါ်အိမ်တန်ရှိရေးကအစကိုတိုင်နိုင်နှင်းစွာပြုလုပ်ခဲ့သူဖြစ်သည်။သူကအပင်ပန်းခံလောက်ကန်ရသည့်အခါဥပုံကျော်လည်းမနေတာတော့ပဲအဝိကိုဆက်ထဲထဲရှော့ဖို့သည့်ကိစ္စမိဟုတိုက်တင်းစည်းသည့်ကိစ္စတို့ကိုကူညီလောက်ကန်ပေးရတော့သည်ကဲလားဒါဖြင့်ထမင်းစားကြမယ်နေရီချက်ပြုတ်ထားသောဟင်းမှာစီမပါပြမပါအာလူးတုတ်တယ်ငားခင်တယ်ပြီးတော့ကြိုက်လန်ကျော်ဆိုတာကလည်းပဲငန့်ပြရည်နဲ့စံထားသည့်ကြိုက်လန်ရဲ့ရည်နှင်းဖြောဟုယူဆရသည်ဟင်းကဒါပဲလားဟာအေးလေဒါတော်တညက်နေလုံးတမီးလုံနေရတာအေးပါအေးပါဒေါခင်လုံးမြတ်ထားခဲ့သည့်ငံပြရဲ့ကြောပလင်ကိုသူ့အဖုံးဖွင့်လိုက်သည်နေဤကအဖေကိုအရေးကဲကြည့်ပြီးကြိုက်လန်ကြောတစင်ခတ်တဲ့ဥချပေးလိုက်သည်တမီးမမေစီကနောက်ထပ်ဖုံးလာသည်လားတမီးမလာဘူးဖေဖေဒါဆိုအချိန်နေတိတ်ဆိုကြီးမဟုတ်ဘူးလို့ယူဆရမှာပေါ့လိုအပ်ရင်ဖေဖေကိုလမ်းခေါ်မယ်ထင်တယ်နေဤသည်ရွာသူဖေဖေခေါ်လျင်အကြောင်းတစ်ခုပြပြီးငင်းဆန်မို့စဉ်းစားနေသည်ရွာသည်အလွန်ပြင်းစရာကောင်း၏အဆိုးဆုံးကရွာကအဖအိမ်မှာရေချိုးခန်းမရှိခြင်းပင်ဖြစ်သည်ရေချိုးခန်းမရှိဟုအကြောင်းပြလျင်ဖေဖေကချက်ချင်းရေချိုးခန်းလောက်ခိုင်းမှသေးချာသဖြင့်ထိုအကြောင်းပြချက်သည်မခိုင်မနိုင်စားလို့ကောင်းရဲ့လားဖေဖေနေကြီးကလောကုတ်ဖြင့်မေးသည်တမီးမိချက်နေကြကစုံရွက်ချင်းဟင်းကိုအာယုန်ထဲမှပုံဖော်ပြီးစားနေရသည့်ဖခင်ကပြုံးရင်လိုက်သည်ကောင်းပါဗျာဖေဖေကျုပ်ကျော်ဝဲဥကြောင်ကျော်ကြီးကြတော့ကောင်းတာပေါ့တကယ်လဲကြိုက်လန်ရပြုတ်သည်နူးညံ့နေသဖြင့်စားလို့တော်တော်ကောင်းပါသည်မိုက်ခရိုဝေ့မီကိုပြင်ပေါင်းထားတာဖြစ်ရမည်တော်ခင်လုံးမြတ်သည်တောမှမွေးဖွားကြည့်ပြင်သည်တောသူမလေးဖြစ်ခဲ့ပေမဲ့နှစ်ပေါင်းကြာလာသည့်အခါမြို့သူစစ်စစ်ဖြစ်နေပြီမိဖို့အပြင်စင်ကိုသူစိတ်တန်းကြပြင်စင်၏ဒီတိုက်ခန်းကိုဝယ်သည့်အချိန်ကတဝက်တစ်ပြက်သာပြီးသေးချိန်ဖြစ်သည်ဆောက်လုပ်သည့်ကွန်ထရက်တာကိုဘာမှမပြင်ဆင်ခိုင်းမယ်ဒီတိုင်အကျန်းတဲ့အတိုင်းဝယ်ပြီးငွေချေခဲ့သည်ပြီးတော့အပေါ်တဲ့အောက်ထပ်နှစ်ထပ်လုံးကိုသူစိတ်ကြိုက်ပုံဖော်ပြင်ဆင်ခဲ့သည်လွန်မင်းအိမ်အတွင်းငန်းအလှပြင်ဆင်တဲ့အလုံးနဲ့အသက်မွေးမယ်ဆိုရင်အောင်မြင်နိုင်တယ်သူရဲစရာမိုးစရာလုံးမချက်ချခဲ့ပေမဲ့တကယ်လဲသူယုံကြည်သည်ဒေါခင်လုံးမြတ်ကထုံးစံအတိုင်းနှက်ခမ်းစိပိတ်ပြုံးနေသည်သူ့လက်ရာသူလည်းနှစ်သက်ဂုံယူနေဟန်ရှိပါသည်ဥပုံကျော်ကအစိုးရလုံးမှထွက်ထားသူမို့န
ในเนจ้าตัวมาจากคณะยาวเขียบีดอกขี้ลมยากาตุ่นฐานามาโลตีตะขาจะลีจามาในเนจ้ายาวตุ่นเพียบไปไหมအတွင်းငယ်ပြည်စင်ရဲ့အနုပညာကိုဘယ်တော့မှဘယ်လိုလည်လာထားရမသိနိုင်။လွန်ခဲ့တဲ့နှစ်20ကလေးကသူကသူမပြည်စင်ထားသည့်အိတ်ခမ်းဒီယနေ့အထိခင့်မိနေလေသည်။မိဖို့ကိုပဲကြည့်ပါ။နိုင်ငံကဗီဒိုတို့သည်စနစ်တကျအတိတ်တသက်ဗီဒိုဤအလဲနေရာကွက်လက်မှာဒဲဦးများရောင်းမများချိတ်စရာတန်းလေးတစ်ခုပြုလုပ်ထားသည်။မိဖို့ကံဤအလဲတဲတဲတွင်ထမင်းစားစပွဲသည်စပွဲတိတတ်မှာဟုတ်ပဲ။မျက်နှာစာသုံးပတ်မှာစင်အကန့်လေးတွေပါသည်ဘီရိုပုံစံမျိုးဖြစ်သည်တချို့သောဘူခွက်ပလင်းများကိုအန်ဆွေးများဖြင့်ထည့်ပြီးတင်ထားသည်မျက်နှာစာတစ်ဖက်ကိုတော့မီတာစုထိုင်ပြီးထမင်းစားဖို့ကလထိုင်ချထားသည်ကလထိုင်ကလည်း၃လုံးတမီးပစ္စည်းကွေးအရေကလေးကမီတာစု၃ရောက်စားစင်တူကလထိုင်၃လုံးအခုလည်းထိုကလထိုင်များပဲမျက်နှာချင်းဆိုင်ထမင်းစားဖို့မဖြစ်နိုင်၃ရောက်ပြီးတိုင်တမီးထိုင်ကထမင်းစားကြသည်ဇပွဲဤအလဲတဲတဲမျက်နှာချက်မှာတန်လန်ဆွဲထားသည့်မီးလုံးသုံးလုံးတစ်ခုနှင့်တစ်ခုတစ်ပေလောက်ကွာလျက်ညီညီညာညာတွဲလွဲကြနေသည်ထိုမီးလုံးတို့သည်လည်းရှေးခေတ်ကရေနံစီမီးရိမ်ပုံစံမျိုးဒီဇိုင်းဖြစ်သည်သူကိုယ်တိုင်ဘန်ကောက်မှစိတ်ကြိုက်ဝယ်ယူထားခဲ့သည့်မီးလုံးသုံးလုံးဖြစ်သည်ဝယ်လာကစားကဒီလောက်စည်စည်သည့်မီးလုံးတွေကိုဝယ်ရပါမလားဟုတော့ခင်လုံးမြက်ကအပြစ်တင်သည်မီးမကြိုက်ဘူးလားဟုမေးတော့ကြိုက်တာပေါ်တယ်အေးကြိုက်ရင်ပြီးရောတို့ကျန်တာတွေရှော့သုံးမယ်လေဟုသူပြောင်းလာနေတတ်လိုက်သည်ထို့သောထိုစည်းကြီးသောတွဲလဲမိသေးလေးတွေအောက်ကလှပသောသောထမင်းစပွဲကြီးတွင်မိသားစုလက်ဆောင်စားပြည့်သည့်နေတွေကရေတွဲလို့ရနိုင်လာသည်ဧည့်သည်လာရင်ဘယ်နဲ့လုံမလဲဟုတမီးကမေးတော့တမီးမေကအောက်ထပ်သင်္ကန်းတန်းတင်တန်းခန်းကကလထိုင်နေသွားယူပြီးချပေးလိုက်ပါမဟုဖြေသည်မိမိတို့အိမ်မှာဧည့်သည်လာလည်းမရှိပါဒေါ်လုံးမေကလည်းတနေ့နေရတကားလာသူမဟုတ်ခဲ့အခုဆိုရင်ဒေါ်လုံးမရန်ကုန်တို့မလာနိုင်ဒီမှာ၄-၅နှစ်ပင်ရှိပြီဖေဖေဟိုတခါတမီးဆောင်မရေးဘူးတဲ့ဖွားဖွားရဲ့လက်ရည်ချီဆောင်ရှိသေးလားချီဆောင်ဆိုသည်နည်းသူချက်ချင်းပြင်းပြင်းလိုက်ပြီသားမိမိတို့အိမ်မှာချီဆောင်ကိုအသုံးပြုလို့မရှိအလွန်နိုင်ငံခြားဆန်ကျင်သောဇနီးတွေကထိုင်းနိုင်ငံတို့စင်ကာပူနိုင်ငံတို့မှာအိယာဖုံအိယာခင်ဂုံးကက်ခြုံဆောင်များကသာတုံးလေးရှိသည်ခြုံဆောင်ဆိုလို့ချီတောင်ဆိုလို့ဒီတထဲပဲတင်ထားခြင်းဖြစ်ပါသည်ရှိမှာပေါ့ဘာဖြစ်လို့လဲဩလူတယောက်ဒီနေ့တမီးစီကိုဖုံးဆက်တယ်အဲ့ဒီဆောင်ကြောင်မေးချင်လို့တယ်ဆောင်ကြောင်ဟုတ်သူကဘယ်ကနေသိရတော့တမီးရဲ့ဆောင်မကကျောင်းထဲမှာပဲဖြန်တာဆိုဟုတ်ပါတယ်ဒါပေမဲ့တမီးတို့ဖွဲ့ကအွန်လိုင်းပေါ်မှာအဲ့ဒီသတင်းစာကိုတင်ထားတယ်လေဟေးအဲ့ဒီကြောင်ညီမေသိလားသိဘူးထင်ပါရဲ့ညီမေကတော့အဲ့ဒါကိုကြိုက်မှာမဟုတ်ဘူးဘာဖြစ်လို့လဲသူကဒီဆောင်နဲ့ပတ်သက်ရင်တမျိုးပဲအင်းဟုတ်ပါရဲ့ဒီဆောင်နဲ့ပတ်သက်ရင်မိမိတမျိုးပဲလုံးရဲ့ဆောင်လေးဟုဖေဖေပြောလိုက်တော့ကဘာလဲရှင်ကလောင်နာလာဟုခက်ဆက်ဆက်ဖြစ်သွားတော့မိမိကိုနေပြင်းပြင်းရောက်သွားသည်ဘာလဲမသိတခုခုတော့တခုခုပဲဒါဖြင့်အဲ့ဒီလူကိုဒီကိုခေါ်ဖို့ဖြစ်ပါမလားမသိဘူးတော့ဖေဖေသူကဘာလုပ်ဖို့လဲမှတ်တမ်းယူဖို့တယ်ရကန်းဆောင်တော့အတွက်သူကဒီဇိုင်နာလို့ပြောတယ်ဖေဖေသူပြောခဲ့တဲ့လက်ရမြောက်တဲ့အမှုပညာတဲ့ဥဖုံးကျော်ပြုံးသွားသည်အေးအဲ့ဒါတော့ဟုတ်တယ်တမီးရဲ့ဒီဆောင်ကတော်တော်ဟုလာတာဖေဖေတဘောကတော့မှတ်တမ်းတင်ကောင်းတာပေါ့ဒါပေမဲ့သူ့ကိုအခုပြလို့မရဘူးဘာဖြစ်လို့လဲတမီးမမေကသူ့အတူထွားပစ္စည်းထဲတဲ့တာကိုတော့ခတ်သွားတယ်လေဆောင်ကအဲ့ဒီထဲမှာနှစ်ပေါင်း20ကျော်တော့ပိတ်ခံထားရတာဗျအော်ဒီတော့ညီမေပြန်လာတဲ့ထိဆောင်ဒါမှမဟုတ်ညီမေစီဖုံးဆက်မလားတော့ဘယ်မှာထားခဲ့လဲမေးမလားဒါလည်းမဖြစ်သေးပါဘူးဟိုမှာကသူ့မေမမာနေတာဖေဖေတို့ကအလိုက်သိရမယ်လေဟုတ်ဒါဆိုမမေပြန်လာတဲ့ချိန်ထိစောင့်ပါစေညီမေကဓာတ်ပုံရိုက်ဖို့ခွင့်ပြုပါမလားတော့မသိဘူးနေရင်အံ့ဩသွားရင်ဟင်ဘာဖြစ်လို့လဲဥဖုံးကျော်ကစားလက်စထမင်းပကံပေါ်တော့ဇွန်ခရင်ကိုခဏချလိုက်သည်ညီမေစိတ်ကတမျိုးပဲလေခြုံဆောင်နဲ့ပတ်သက်ရင်ခင်လုံးမြက်သည်တမျိုးပဲဖြစ်တယ်ထိုခြုံဆောင်ကိုသူ့လေးကပဲဖြန့်ကြည့်ဘူးသည်ပထမဆုံးတစ်ချိန်ကမင်္ဂလာဆောင်အကျိုးတရံအတော်ကရွာမှာရောက်ရောက်ချင်းမိမိတို့တောင်ဝင်းအိမ်သို့လိုက်လာသည်ကျင်းချင်းတောင်နဲ့ထုတ်ယူလိုက်သည်လှပသောခြုံဆောင်ကိုသူပထမဆုံးချိန်မြင်ဘူးလိုက်ရ၏ဟောဒီမှာမိမိကိုယ်တိုင်ရက်ခဲ့တဲ့တမီးရဲ့မင်္ဂလာဦးခြုံဆောင်ရွာမှာကိုယ်တိုင်ရက်ခဲ့သည်ဆိုသောခြေဆောင်ကိုသူမြင်မှုတွေ့မှုသမားထဲမှာအလားဆုံးပါသည်နှိမ့်လိုက်မြင်လိုက်ငုံလိုက်ပြောက်လိုက်
လောက်ခတ်နေသည့်ရှေးလိုင်းတွင်နေတူသောအပြာအနုအကွေးအဝိုင်းအဖေအဖော့အဖေအချစ်ရကြီးလေးတွေသူတန်တော်ကန်ကြည့်မိသည်ဟာလှလိုက်တာတော့ရဲ့အဲ့ဒီဆောင်ကိုမင်္ဂလာမဆောင်ကြီးလက်ဖွဲ့အဖြစ်ပထမဆုံးမြင်လိုက်ရတဲ့နေ့ကဖီဖီကိုရခမတော်သူကြီးကိုပထမဆုံးချိန်အထင်ကြီးသွားတဲ့နေ့ပဲဗျထိုဆောင်ကိုတမီလက်ထဲထဲချိန်တွင်အတော်ဒေါ်လုံးမေကြီးမျက်လုံးတို့တောက်ပလျက်ပြုံးနေကြသည်တမီရေအမေတို့ဘိုးဘွားလက်ထက်ကလေးကတို့ရဲ့အိမ်တော်ကနီးရက်ထားတဲ့မင်္ဂလာဆောင်အကြောင်းတမီသိတယ်နော်ဟုတ်ကဲ့သိပါတယ်မမေမောင်ဖုံးကျော်ကရောပြောပြရလားဟင်ဒါဖြင့်အခုပဲပြောလိုက်ကြရအောင်နေပါစေမေသူကခေပညာတက်လေအမေတို့ရှေးအောင်တွေကိုဘယ်ယုံကြည်ပါမလဲဟဲ့သူမယုံကြည်ပေမဲ့ထုံးစံကိုမပယ်ရဘူးလေတမီသူနဲ့ဘဝဆက်တိုင်းမပေါင်းစုံချင်ဘူးလားဟိုမမေကလည်းခက်တာပဲခေကာလာသားသမီးတွေတဲ့ခက်တာပဲသူတို့သားမီးစကားကိုသိမ့်နားမလဲတော့လေခက်ပြုံးပြုံးမင်းသူအသာငြိမ်သက်နေတကယ်ဒီထုံးနှံစင်လာရဆိုရင်တမီးကိုယ်တိုင်ရှေ့ရမှာဖြစ်ပေမဲ့တမီးမမီးရတဲ့ပဲဒီတော့ဆောင်အောင်အနာလေးတွေကိုတော့တမီးကမုတ်ကျိုးလေးလင်းချလိုက်နော်အပေါ်အနာကိုတမီးချုပ်ခဲ့ပြီသားကွဲ့အမေချုပ်ခဲ့ပြီသားကွဲ့တမီးအောင်နာသိမ့်မှုအမေချန်ထားခဲ့တာဒါမှတမီးရဲ့လက်ရဆစ်ဆစ်ပါမှာအဲ့ဒါမှလည်းတမီးရဲ့မင်္ဂလာဆောင်ဖြစ်မှလေးဟုတ်ကဲ့ပါမုတ်ကျိုးလေးချစ်တဲ့နီကအလွယ်ဆုံးပဲတမီးရဲ့မင်္ဂလာညမတိုင်းပြီးပြီးအောင်ကျင်တော့ပြီးရင်တမီးတို့ခြုံတော့ပြီးရင်တော့တမီးမကြိုက်ရင်တခြားဆောင်နဲ့အလဲပြောင်းလေးလုပ်ပြီးတခါတလေတော့ခြုံပေါ်ခြုံမှဖြစ်မယ်နေကျမကြိုက်ပါတယ်မေခေလုံးမြိုက်မျိုးလုံးများကသူ့မိခင်မျိုးလုံးများလောက်ပဲဆောင်ပေါ်မှာတွေ့တာချင်းမရှိသေးဘူးသူသတိထားမိသည်ခြေဆောင်မို့တိတ်တံမထားဘူးအပေါ်ရန်သူတွေးကြည့်မိခဲ့၏ဂျားလေးကနေရောက်မှကြီးကိုအားနာနေမိသည်ဟိုခမညာတပင်တပန်ရက်လာရတာလို့ရဲ့ဒီတက်ပေါ်ပြီးစိတ်ဝင်စားမြန်နိုဟန်လေးမဟာဆောင်နိုင်မူလားစိတ်ထဲကမချစ်မရဲဖြစ်မိသည်ထို့ကြောင့်ခင်လုံးမြက်လက်ထဲကဆောင်ကိုလေးလေးစားစားလှမ်းယူဖို့သူလက်ကမ်းလိုက်သည်ခင်လုံးမြက်ကသူ့ကိုမပေးဘဲပြန်ဆွဲယူထားသည်ကျမသိမ့်မယ်မသိမ့်နဲ့ဦးရေလျှော်ရအောင်မယ်တမီးအမေလျှော်ပေးမယ်လောက်ခမကြီးကပြန်ဆွဲယူထားသည်အဲ့ဒီတုန်းကကိုင်တော်မကန်ကြည့်ခဲ့ရပါဒီဆောင်ကဖဖေတို့အတွက်မင်္ဂလာဟုလက်ဖွဲ့ပဲတမီးဘွားကိုယ်တိုင်အစအဆုံးရလုတ်ခဲ့တာလို့သိတယ်ရေလျှော်ပြီးမှခြုံရမယ်ပြောပြီးတမီးဖွားကိုယ်တိုင်တောင်မွေအိမ်မှာလိုက်လာပြီးလျှော်ပြီးခဲ့တာသိတယ်အဲ့ဒီတော့ကဖေဖေမိဘအိမ်မှာအဝိလျှော်တာမရှိဘူးလေဆောင်းကိုတမီးဖွားကလက်နဲ့ဆစ်ရှည်လက်ရှိလျှော်ဖို့ပြီးလမ်းမိဟုတိုက်ပြီးခဲ့တာတမီးရဲ့ဖေဖေတို့တော့ဒီဆောင်းကအရေးပါတယ်ဒုတိယကျင်းဆောင်းကိုကန်ကြီးဒီကမင်္ဂလာဦးညာမင်္ဂလာလက်ဖွဲ့တွေကြည့်နေတော့ချိန်ကဖြစ်သည်သူ့မြင်တော့မင်္ဂလာလက်ဖွဲ့များစွာထဲမှာရောက်ခမကြီးလက်ဖွဲ့တော့ထိုးချုံဆောင်သည်အထူးကြဆုံးပြီးတော့တံမိုးကြီးတို့ရေလျှော်ပြီးမိဟုတိုက်ထားသည်နူးညံ့သည်ထိုးဆောင်သည်မိမိဖြန်းစီသည့်အချိန်တွင်ဇနီးခင်လုံးမြက်ကဆွဲယူပြီးတင်စီလိုက်သည်ဟဟဒီလောက်လှတဲ့ဆောင်ကိုတည်တည်ဆာဆာကြည့်ပြရစီအောင်ကွာသူရဲကျဲကျဲစကားတတ်ဖြင့်လှမ်းဆွဲလိုက်တော့လေခင်လုံးမြက်ကအသာပြုံးကခေါင်းရလိုက်၏နောက်မှကျန်တဲ့လက်ဖွဲ့တွေကြည့်မယ်လေမောင်ကလည်းသိလာတဲ့ဆောင်ကိုတို့ဒီညချုံကြမယ်လေလို့ရင်သူအထိပယ်ပါပါပြောရင်ပြောတော့သူ့ဇနီးကငင်းပဲဤမချုံချင်ပါဘူးမောင်ကလည်းချီဆောင်ကြီးကိုခင်လုံးမြတ်သိစီလိုက်ဒီဆောင်ကိုနောက်ထပ်သူမမြင်တွေ့ရတော့ဘူးသူကလည်းထူးထူးခြားခြားစိတ်ထဲမှာမတွေ့မီတတိယချိန်ကတမီးလေးနေကြီးကိုမွေးခွားချိန်သူ့ရောက်ခမတော်လုံးမဲ့မြင်ကြည့်ရင်အိမ်သူရောက်လာတော့ငါဖြစ်သည်သူ့ဆောင်ကိုအနာမကွက်ရသည်မှတီးသွားစဉ်ကအတော်ဒီတောင်းယူပြီးခင်လုံးမြတ်ကိုကိုယ်တိုင်အနာကိုရန်တင်ပြပေးသည်ထိုချိန်တွင်ခေလုံးမြတ်သွေးနုသားနုနှင့်စောင်းအနာကိုမှာကိုသူစိတ်မပြောင်းသဖြင့်တားမြင်လိုက်မိသည်အတော်သူနောက်မှလောက်ပါလိမ့်မယ်သွေးနုသားနုအိုးမင်းကလေစောင်းနာကိုတယ်ဆိုတာလက်လေးနဲ့သာဖုံးမိထိုးရုံပဲဘာမှမပေးမှန်းဘူးမင်္ဂလာဦးညကလေးကပြီးနေရမှာအခုနောက်တောင်ကျနေပြီမင်းတို့ခြုံရမယ်စောင်းကွက်ကျွန်တော်လုံးလိုက်မယ်လေတော်မင်းမလုပ်ရပါဘူးမင်းကလေးကလုပ်ရမှာတော်လုံးမေကပြုံးလျက်မျက်စောင်းထိုးလိုက်သည်ဒါကရိုးရတလေယူကွဲ့မင်းမသိဘူးလားမင်းမိမကမင်းကိုမပြောပြဘူးလားသူကြောင်သွားသည်ဘာကိုပြောချင်တာပါလဲကျမတိတိချာချာမပြောရသေးဘူးမေခင်လုံးမြက်ကခက်ပြော့ပြော့ပြုံးပြင်းပြော့၏အတော်ကသူ့ရင်ဘတ်သူလက်ဖွားဖြစ်ဖြစ်ကပို့ပို့တာတာမျက်လုံးပြပြလေသည်ဟောတော့ဖြစ်မှဖြစ်ရလေမိလုံးမြက်ရဲ့
ထိုချိန်မှာသူ့ရခမကြီးမျက်နှာကိုတလဲမျက်နှာကိုစနီးမျက်နှာကိုတလဲအကဲခတ်နေရ၏မောင်ဖုံးကျော်ကြီးဒါကမင်္ဂလာချုံဆောင်ခေါ်တယ်တို့များရိုးရတလေပဲဒီဆောင်ကိုမိမိကျမတို့ကိုအေးအေးဆေးဆေးပြောပြလိုက်ပါမယ်အခုသမီးလေးကိုပွေ့ချီကြည့်ပါဦးမိမိမြေဘလောက်ချော်လိုက်တလဲကြည့်ကြပါဦးမြေးစီတို့စေရောက်နေတဲ့တော်သည်မျက်နှာပြုံးသွားတော်သည်ရသားရွယ်နီတာရဲကလေးလေးကိုပွေ့ထေးလိုက်တော့အတော်သည်ဆောင်ကိုမေ့လေသည်ဟုတ်ပါတော့ကျုံကြီးလေးကချစ်စရာကောင်းလိုက်တာနှာရည်လေးကိုပေါ်လို့ဦးဖုံးကျော်နဲ့ဒေါ်ခင်လုံးမြတ်ကြီးတဦးဒီတော်တမီးလေးနေရည်သည်အင်းဤဆွဲလဲလေးဖြစ်သည်ချစ်မွားနှမွားချစ်မွားနိုင်အောင်မျက်နှူးတော်တော်ရသောတမီးလေးကိုမွေးပေးသည့်အတွက်သူ့ဇနီးကိုကျေးဇူးတင်လာပါသည်စတုဒ္ဓကျင်းဆောင်ကိုမြင်တွေ့ကန်ကြီးမိသည်ကတော့တမီးနေဆောင်ပါရည်မြညာတော်ကဖြစ်သည်ဒါပဲသေးတဲ့ပုံပြီးသူမသိပေဦးဖုံးကျော်ကဆောင်ကြောင်ဇနီးအကြောင်တွေးတော့နေစဉ်နေဖုံးကျော်ကတော့ဖိုးခွားကြီးအကောက်မှာတင်ထားတယ်ဝေလာကြီးမချစ်ရဘူးတဲ့လားတချင်းတယုတ်ပေါ်နှင်းစီဝင်လေးကိုမြင်ရနေသည်ထိုနှင်းစီဝင်နေရာမှာဖိုးခွားကြီးအပြုံမျက်နှာကိုရောထက်လျက်မြင်ရောင်ရင်းနေပါဖြစ်လို့ငါ့နာမည်ကိုဒီတချင်းနဲ့တွဲပေးရတာလဲငါနာတော့စီချင်းကိုတတ်တော့မဟုတ်လောက်ဘူးတခြားတိတ်ပဲရှိအောင်မှာပါသူ့ကိုတိတိဆိုင်ဆိုင်မေးပြလိုက်ခြင်းသည်ဖိုးခွားဟုသူ့အိမ်ကခေါ်တဲ့ဖြင့်နေရို့တနေခြင်းကလည်းလိုက်ခေါ်ခံရသောလင်းဆက်သည်ရုပ်ဖြောင့်သည်ဟုသူကိုယ်သူသိနေသည့်ယုံကြည်စိတ်ချမှုမျိုးဖြင့်မတိတတိပြုံးတတ်သူဖြစ်သည်တကယ်လည်းကောင်မလေးတွေကသူ့ကိုအ ਨੇ ဆုံးတစ်ခါတော့လှဲကြည့်ကြသည်ကိုနေရို့အားလုံးသတိပြုမိ၏၆ရောက်သောအုပ်စုထဲမှသူအလေးထားဆုံးမှာနေရီဟုအားလုံးယူဆသည်အခုအခါကြောင်းပြီးသွားတော့တငယ်ချင်းတွေတကွဲတပြားစီဖြစ်ကုန်ပြီတချို့ကဂျပန်သို့စတင်အလုပ်လုပ်ဖို့သွားကြပြီတချို့ကမိမိကြောင်သင်ခန်းစာနဲ့မသက်ဆိုင်သောအလုပ်တွေကိုလုပ်ကြသည်တယ်လီဖုန်းကုမ္ပဏီမှအလုပ်လုပ်သူအွန်လိုင်းဈေးရောက်သူစုံလွန်သည်မိမိတို့သင်ခန်းစာနဲ့ပတ်သက်သောသက်ဆိုင်သောအလုပ်ကိုလုပ်နေသူကနေရီနှင့်ဖိုးခွာနှစ်ယောက်သာထို့ကြောင့်လည်းနေရီတို့နှစ်ယောက်ကမကြခဏတွေ့ဆုံဖြစ်သည်သမီးရှင်ဟော့ကြီးခင်လုံးမြတ်သမီးရဲ့လို့မပြောရအောင်စိတ်ကတဲလွင့်အောင်ဟင်ဘာလို့လဲသမီးဖုန်းတောင်မကြောက်လားအေးဟုတ်ပါရဲ့တယ်လီဖုန်းတန်းနေဤတယ်လီဖုန်းတန်းကတချင်းတန်းဖြစ်သည်နေဤသည်ထမင်းစပွဲမှာကမန်းကနန်းထားလိုက်ပြီးအေကန်းစီတို့အပြေးသွားလိုက်သည်စိတ်ထဲကမိမိလားဖွခွာလားဟုလောင်းကျေးထက်နေမိသည်ဖုန်းမျက်နှာပြင်ပေါ်ကနံပါတ်သည်နေဤမသိသောနံပါတ်ဟယ်လိုနေဤအိုးဖွခွာတန်းသူဖုန်းလည်းမဟုတ်ဘဲနဲ့နေဤလက်ပြားတွေအေးဆက်သွားသလိုခံစားလိုက်ရသည်ဒေါသကြောင့်လားမျက်နှာပူရမည်မေကုန်းကိုမေးရတော့မှမို့လို့လားဟင်တကယ်ပဲအဲ့လိုမေးရမှမို့လို့လားနေဘာလဲနေရဲ့အတန်ကိုဒေါသတန်ပြေအောင်ခက်ချက်ချက်ပြောဖို့ကြိုးစားတော့လေအတန်ကတိုးတိတ်သွားသည်ညီမိုးဟန်ဆိုတဲ့လူဖုံးဆက်သည်လားနေအင်းသူကငါ့စီကိုတကောင်းကဖုံးဆက်ပြီးမေးနေလို့နေ့ဖုန်းနံပါတ်ကိုငါပေးလိုက်ရတာ okay ရဲ့လားဘာလဲ okay လားဆိုတာဩသူနဲ့စကားပြောတာအဆင်ပြေရဲ့လားလို့နေရီစိတ်တို့သားသည်မပြေစရာမရှိပါဘူးသူကလူကြီးလူကောင်းမှာထိုနောက်စကားကိုမလိုအပ်ပဲထက်ဆက်လိုက်သည်စကားပြောလို့ကောင်းပါတယ်ဩငါသူနဲ့ချိန်လိုက်ရင်ကောင်းမလားလို့ဟင်ဘာအတွက်လဲမိမိဆောင်ကြောင်ဆွေးနေကြဖို့ပေါ့ဟာတယ်လီဖုန်းထဲကနေပြောလို့ရရဲ့သားနဲ့ဩဖုန်းထဲကစကားပြောရတာအားမရပါဘူးညနေချင်းဆိုင်ပြီးပြောရမှာသူကလည်းတွေ့ကျင်နေတယ်တွေ့ကျင်တွေ့ပေါ့ဟာဖြစ်နေလိုက်တာဖိုးခွားတန်ကခက်မမဖြစ်သွားသည်နေရီပြုံးလိုက်မိ၏တွေ့လားအဲ့လူတော့လေသူစိတ်ဆိုးပြန်သည်ဖိုးခွားငါတယ်လီဖုန်းနံပါတ်ကိုသူ့ကိုပေးလိုက်တာနေတော့ဖိုးခွားဘက်ကဖာတန်းမှထွက်မလားအခုနေသူ့ကိုဝေလာဤတခြင်းအကြောင်းကိုမေးလိုက်ရမလားဟင်အင်းမမေးနဲ့အသာပဲထားလိုက်အောင်ဒီတခြင်းကိစ္စကိုငါစိတ်ဝင်စားတယ်လို့သူမသိနေနဲ့ဟုတ်တယ်အဲ့ဒါကောင်းတယ်နေရီဒီကို့အတွေ့ကိုကျင်းနေသွားပြီးအတန်ထွက်ရလိုက်မိသည်ပြီးမှမိဖို့ခံရမှာဖေဖေကြားတော့မလားဟုအတန်ကိုတိုးပြလိုက်ရ၏။နေ၊နေဘလို့ဖြစ်နေရလဲ။ငါဘာဖြစ်လို့လဲ။နေ၊ဥမျိုးနေရလဲ။ဟာဟာပျော်လို့ပါ။နေဖွာကအသေးစံဖြစ်နေတယ်။နေကတော့ပျော်နေတယ်ဟုတ်လား။ဟော၊အဖွာနဲ့ငါနဲ့ဝေးကြည့်။နောက်ပြီးအဖွာကအသက်ကြီးလာပေါ့။ဒါအန်ဟောဆရာမှမဟုတ်ပဲ။ဖြစ်ရောဖြစ်စင်ပဲ။ဟာ။နေကတော့တကယ်စိတ်ပုံမှပါပဲ။ဖိုးခွာဖုံးချသွားတော့မှဘယ်ရောက်နေလဲဟုမမေးလိုက်ရမှန်းတတိယသွားသည်။
โอ้นี่จะมาสิตัวขนาดเราเปียถาไลดาเก่ามาเลยยี่หมูหันโก้เตรียมหูพ่อพ่อเอาเปลือยไลตรงอ่ะพายมาเอาตัวใส่กูสวาเป็นเจ้าเปลือยไลท่าตัวโตอคูเราจะแก้ไปจุยยังเก่ามาลาหูนี่จุยมีดีแน่เพียงโซเล่เนี่ยอโลกาเนี่ยนี่ลีนายโซบีบีลีนายหน้าไปยี่หมาแต่นะนี่นี่จุยโบเก่ามาลาฉันเชื่อสนามาจุยลูยาราเวโอ้นี่บ่าวจุยบีบาเปลือยได้มาเลยตัวบ่าวสูสีเรียจังก็ทอลี่อุ้มมีลูยาราเวท่าเช้ากันแค่เจนี่เป็นยาอุรอเพดิมเลยเพราะว่ามาตะคามาเช้ากันเสร็จมาไม่ทันเว้ยปัจจุบันมิมิตัดได้ตัวโกเอเยนชายามีมิมิวันนี้จะนิยารีโกเพเพดาไม่ติดเห็นชินีนี่ก็รอตีบะติดตาโกเพื่อนไหนมาสังโกท่องจีไหนมาปุ่ยไปได้ไกลเนาะ sorry บ่ปมเปียผู้ส่งเนาะตู้กูเปียไรมีตู้แทบงอยู่ว่าสิมินี่นี่พาเพื่อนเลยตะคามาไม่ดูบุเรลูเดียโกดูบ่อาเท่าจูซานีบีละမဟုတ်ပါဖိုးခွားကိုမခံချင်စေဖြစ်စေခြင်းရုံလေးပါနေဤတို့အိမ်ဒီကြည့်မြင်တိုင်းညာနာစေလူသူစီကားရာလမ်းမတစ်ခုပေါ်မှာမောရှာဖွေရလဲကူပါသည်အောက်ဆုံးတက်ကဥပုံကျော်၏ surgery scenery ကွန်ပျူတာသင်တန်းနှင့်စာပစ်စင်တာဖြစ်ပြီးအပေါ်တက်ကမိသားစုနေမည့်အိမ်ခန်းဖြစ်သည်ကောက်ဟုတ်တန်းများအပြင်ဘက်ရှိဈေးဆိုင်ခန်းမများမှာစည်းဝဲခေါ်သားများပေါင်းလိုက်သည့်အခါတော်တော်နာကြီးသောနေရာတစ်ခုဖြစ်သည်သို့သောမှန်တကားများကထားတဲ့အခန်းထဲသို့ဝင်လိုက်ရင်တော့အတံပလံတွေတိုးတိမ်သွားလေးရှိပါသည်ဤမူဟအရောက်လာချိန်သည်ညနေ 9:00 ချိန်ဖြစ်သည်ထို့သူကိုတယောက်ထဲလာမည်ဟုနေဤချင်းခဲ့သည်သို့သောတကယ်တော့သူနှင့်အတူအမျိုးသမီးတယောက်ပါလာခဲ့လေသည်ဤမူဟကိုကြိုတင်မြင်ဘူးထားခြင်းလို့နေဤတညလုံးဖိုးခွား၏ Facebook အကောင့်ထဲကမိတ်ဆွေစီမှရှာကြည့်သည်အေးဒါပြသွားသည်သူ့နာမည်ကိုမတွေ့ခင်အခုမှမြင်မှုရလေသည်အတက်ကနေဤတို့ထံနည်းနည်းချင်းမီဇပင်ကလူကြီးဆန်ဆန်တာမမဲမတူမရှိဇပင်ရောင်ကအညိုဘက်သို့များသည်အညိုရောင်စိမ်းများစိုးထားသလားအတူပါလာသလိုမျိုးသမီးကိုအရင်ဝင်ခိုင်းပြီးသူကနောက်မှလိုက်ဝင်သည်တိုက်ခန်းကျွန်းတကားကိုနေဤပိတ်လိုက်သည့်အခါသူကဖနက်ချွနေစဉ်ဂျင်းမောင်းမီဖြူဖြူဖြော့ဖြော့ကိုဝတ်ထားတော့လဲဖနက်ကတော့ရိုးရိုးချေစိုးဖနက်ဖြစ်သည်မနေ့ကြီးလားဟုတ်ပါတယ်ရှင်အခန်းက15ဘီခန်းမို့ကွန်ထရက်တိုက်ခန်းနေနေအနေငယ်ခန်းတော့နေရာကျဲသည်ဟုဆိုနိုင်ပါသည်အဲခန်းကခက်ကြင်ကြင်ကျုံကလထိုင်များတွင်ရေမြုပ်ခင်းများခင်းထားပြီးရေမြုပ်များ၏အစွန်များမှာအဝါနှင့်အနီးဆက်ထားသည့်ခြေတယ်ပွင့်ရည်များဖြစ်သည်နေရာများတွင်ကွန်ပျူတာသုံးပစ္စည်းများထဲမှန်ပြီးလိုများကတ်ထားသည်မို့နေရာကပိုကျဉ်းသွားသည်ကျွန်တော်ကညံမှုပါဒါကစာရေးဆရာမှတော်ဖြူဖြူလေးအင်္ဂလိပ်ဘာသာနဲ့စာအုပ်တည်ရေးပါတယ်အော်ဟုတ်ကဲ့နေရီအေးတိတ်မထူကြတော့မျက်နှာထားရသူမသည်ဖြူဖြူလွင့်ကိုမသိဘူးဟုညီဟန်မို့သဘောပေါက်သွား၏ခန့်ငယ်ငယ်မင်္ဂလေးတွေသူမကိုမသိကြတာသိအောင်စရာတော့မဟုတ်ဖြူဖြူလင်းသည်ဝိထုရည်သည်စာရေးဆရာမမဟုတ်မြမဘာသာဖြစ်ရည်သည်စာရေးဆရာမမဟုတ်သို့သောရခုမိန်ကလေးကတော့မြမအတန်အင်္ဂလိပ်ဘာသာအတန်လဲဌာနတွင်လုံနေသည်ဖြင့်သိနေသည်ဟုသူထင်သည်ဖြူဖြူလင်း၏စာအုပ်များသည်နိုင်ငံတကာကိုမြမနုပညာရင်ကျေမှုဓလေ့ထောင်နှံများနှင့်မိတ်ဆက်ပေးသောစာအုပ်များဖြစ်သည်ဟုမဟုတ်လားအဖော်တဲ့အောင်ကြပါဒါကသင်တန်းခန်းမှဖြစ်နေလိုပါဖေဖေတင်တဲ့လက်စားဖြစ်နေလို့ခဏနေရင်အပေါ်တက်ကိုလိုက်လာပါလိမ့်မယ်။နေရည်ဒီညံမိုးထင်ထားသည့်ထက်ငယ်ပြီးချေထားသည့်ကပိုတွက်လက်သည်။ကုမူရာတင်တဲ့ကြောင့်ဖြစ်သည်ဖြင့်ဟိုဘက်မှန်ကန်ထဲမှာကုမူရာဆယ်လုံးကရှိပြီးတင်တဲ့သားတွေရှိနေသည်ကိုမြင်နေရသည်။အတန်တွေကိုတော့မကြားတစ်ချက်ကြားတစ်ချက်။အဲကန်းခက်ကြင်ကြင်မှာကုမူရာဆက်ဆက်ပစ္စည်းများထည့်ထားသောမှန်လုံရှုပ်ခဲ့ပြီးတော့ပါနေရည်မှာကတ်ထားသည့်အခါထိုင်ကုန်ထောက်ခုံစားနေရာကပိုကျင်းသွားသည်သူတို့တုံယောက်သည်တင်တန်းခန်းဤပေးဈင်းချံမှဖြေလျှောက်လာပြီးနောက်ဘက်ကလှေကားတိုင်းအပေါ်ထက်သို့တက်လာခဲ့သည်ကျွန်းလေကားဖြစ်ပြီးလက်ရန်ကိုပိုလုံးများဖြင့်ထောက်ကအလှဆင်ထားသည်အပေါ်ထက်မှာတော့ကျယ်ဝန်းသောအေကန်းသည်အောက်ထက်ထက်ပိုပြီးခန်းထားနေသည်ဆိုဖာစတီတွင်သူတို့ထိုင်မိကြပြီးမကြမီနေဤကပန်းရောင်ဖြော့ဖြော့အေးအေးများထည့်ထားသည့်ဖန်ခွက်များကိုယွန်းလေးမှန်ပြဲတည်ယူလာပြီးအဲဝပြူသည်မိမိကရွာကပြန်မလာသေးဘူးဖ
ဖဖွားကအခုထိနေမကောင်းသေးဘူးလေ။ဒါကြောင့်မိမေစီကျမဖုံးမဆက်ရဘူး။ဖဖေကိုပဲမေးပါတော့။အော်ရပါတယ်။ဆောင်းကိုကြည့်ပြီးဓာတ်ပုံရိုက်ခွင့်ရရင်တော်ပါပြီကွယ်။ဖြူဖြူလင်းကပြောသည်။ညီအမိုးသည်စကားတစ်ခုမှမပြောဘဲသူ့ကင်မရာကိုပဲအိတ်ထဲမှဆွဲထုတ်ကာအဝတ်စားငယ်တစ်ခုပြင်ပုတ်တက်နေသည်။အေးတောက်ပေါင်းဆရာမဒါကဗီတာမင်စီပါပဲ။ရေစုစေးပြလေ။တကြောင်မပါဘူး။မတည့်တဲ့ဆိုစင်မပါဘူး။ဆေးဝါးဖြစ်လေတောက်လို့ရတယ်။နွေရည်ဆိုတော့တင့်တော်မလားလို့ပါ။ဩကောင်းတော့ပေါ်ညီမလေးရဲ့ကျေးဇူးပါ။ခဏကြာတော့ဥဖုံးကျော်ရောက်လာသည်။နေဤဖေဖေသည်နေဤနှင့်ရုပ်စင်တူသည်။ဒါနေဤဖေဖေဥဖုံးကျော်ပါ။အငိမ့်စားကူမူတာကတိကပါရှင်။ဖြူဖြူလင်းကမတ်တက်ထရက်ပြီးဥဖုံးကျော်ကိုနှုတ်ဆက်သည်။ဟုတ်ကဲ့ကျမဖြူဖြူလင်းပါ။ညီမယူရခြေထဲဆိုင်တစ်ခုလှဲထဲမှာဖွင့်ထားပါရယ်။အင်္ဂလိပ်ဘာသာနဲ့ထုတ်ဝေတဲ့မဂဇင်တချို့မှာစောင်းမားတွေရေးပါရယ်။စောင်းလေ3လေးအောင်ထုတ်ဝေပြပါပြီ။ဒါကကျမရဲ့လိပ်စာကတ်ပါရှင်။ဟာ?ဒေါဖြူလင်းလား။ကျွန်တော်ဆရာမကိုသိတာပေါ့။ကျွန်တော်ကဆရာမရဲ့အမှခံပရိသတ်ဗျ။အော်။ဖြူဖြူလင်းမျက်နှာမှာအနှဲငယ်ဇဝေဇဝါ။မယုံသင်္ကဟန်ဖြစ်သွားသည်။ဥဖုံးကျော်နေမျက်နှာချင်းဆိုင်ရက်နေ။ပြောရမလို့လို့အံ့ဩရမလို့လို့ထိုင်မှဆရာမထိုင်မှ။အားလုံးတူတူပြန်ထိုင်မိကြသည်။ကျွန်တော်ဆရာမရဲ့စာအုပ်တွေကိုဝယ်စုထားတယ်။နောက်ဆုံးထွက်တဲ့စာအုပ်ကမြမပြီးသူကလည်းရများဟုတ်တယ်နော်။အိုးဟုတ်ပါတယ်။အမျိုးသမီးမျက်နှာမှာအပြုံးတစ်ချက်လက်ခံနေဖြစ်သွားသည်။တကယ်စာဖတ်ပရိသတ်ဟုသိကြသွားပြီ။အတော်ပါပဲဗျာ။ကျွန်တော်ဝယ်ထားတဲ့စာအုပ်လေးတွေမှာဆီယမလက်မှတ်လေးထိုးပေးခဲ့နိုင်မလား။အိုးအသေးချာပေါ့ရှင်။ဆီယမဖြူဖြူလင်းကညီအမိုးဘက်လှည့်ကြည့်ပြီးအသာအရာရေမောသည်။ညီအမိုး၏မျက်နှာမှာနှစ်သိမ့်ကျေနပ်မှုကိုအထင်ရှားမြင်ရသည်။ဆီယမအတွက်ဝမ်းသာကုန်ယူမှုဖြစ်လည်မည်။နေဤဖေဖေကဖော်ရည်တွက်လက်သဖြင့်စကားဝိုင်းသည်။ချက်ချင်းပင်စုပ်ပြေးနှွေးထွေးသွားသည်။နေဤကတော့ဧည့်သည်နှုတ်ကိုအမိအရာအကဲခတ်နေလိုက်သည်။စာရေးဆရာမနဲ့ဒီဇိုင်နာတွဲဖက်ဖြစ်တော့လေ။ထိုနှစ်ယောက်၏အနေထားသည်ပုံမှန်တတ်ပေါ်၍နီးစပ်နေသလိုပဲ။ဖြူဖြူလင်းကလိုင်းရွယ်ချက်ကိုရှင်းပြဖို့တာဝန်ယူလိုက်သည်။မြမရှည်ရိုးလက်ရက်ကန်းတယ်များ။ Handmade Test Pile မြမဆိုတဲ့စာအုပ်ကိုကျမပြုစုနေပါတယ်။ကျမစာဖတ်ပရိသတ်အတွက်ရောနိုင်ငံခြားစာဖတ်ပရိသတ်အတွက်ကောမြန်မာစာဖတ်ပရိသတ်အတွက်ကောရည်ရွယ်ပါတယ်အချက်လက်တွေထိုက်သင့်သလောက်တော့ရှိနေပါပြီပိုတဲ့တွေအကြောင်းတော်တော်များများရပြီပဲချီတဲ့တွေအကြောင်းတော့ပြည့်ပြည့်စုံစုံမပါဝင်သေးပါဘူးဖြူဖြူလေးစကားပြောဟန်ကအတန်တူတူခက်သွက်သွက်ခက်မြန်မြန်ကိုကိုကိုယုံကြည်စိတ်ချမှုအပြည့်ဟန်ပါပဲနေရည်ဒီဖြူဖြူလေးစာအုပ်များဖေဖေစီမှာရှိနေပါလျက်မဖက်ရကောင်းမီလာဟုကိုကိုကိုအပြစ်တင်ခြင်းနေမိသည်ဖေဖေစာအုပ်စင်ကိုတစ်ခါမှမှွေမကြည့်ခဲ့မိသည့်အတွက်နောင်တရမိသည်ဒီကညီမလေးအင်တာနက်ထဲမှာပေါ်ပြထားတယ်အဲ့ဒီချီတဲ့ဟာတော်တော်ထူးခြားတဲ့လက်ရဖြစ်တော့အဲ့ဒါကိုမြန်မာရောနိုင်ငံခြားကပါစာဖတ်သူတွေမြင်တွေ့ခွင့်ရရင်သိပ်ပြည့်စုံခြင်းနဲ့တော့မှာပဲအဲ့ဒီချီတဲ့လက်ရအကြောင်းမပါတော့ရင်ကျမစာအုပ်ကပြည့်စုံမယ်လို့မယုံကြည်နိုင်ပါဘူးဒါကြောင့်ဒီလိုလာခဲ့တာပါဖြူဖြူလင်းသည်အရက်ကမနှိမ်မမြင်အသားရည်ကနာမည်နဲ့လိုက်အောင်ဖြူဝင်းသည်မိတ်ကပ်ကိုလိမ့်မမသိအောင်ပါပါလိမ့်ထားပေမယ့်ပါမုံမို့မှာလက်နေသည်ကိုသတိထားမိသည်နှက်ခဲဆိုးစီကနှက်ခဲအယောင်တာတာပါပဲဖြော့ဖြော့လေးဆိုတာသည်ခင်မိမိပြင်ဆင်နေတတ်သူဖြစ်သည်တကုတ်လုံးတွင်ရန်နာဆိုလိုလယ်ပင်မှာဆိုထားတဲ့ပလဲပတိတကုံပဲပါသည်ဝစ်စားစင်မှုကအပိပြင်းမြမဆန်သည်ရွှေချင်ငယ်ကြီးမရောတော့မြမဒီဇိုင်းချီတဲ့ကိုကိုနေအခိုင်ချုပ်ဝင်ထားသည့်ဝတ်စုံနေရီဆက်ရိုက်သည့်ပုံစံမျိုးကိုသူမကပုတ်ပေါ်ပေါ်ပါလွလွလပ်ပုံစံဖြင့်နေနိုင်လေသည်တမီးရေအဖေတို့ခန်းထဲကဇပွဲပုံပေါ်မှာဆောင်းကိုတင်ထားတယ်တွားယူကြည့်ပါနေရီလက်ထဲကတေတက်စွာခောက်ထားတဲ့ဆောင်းကိုစက်တီဇပွဲပေါ်ဖြန့်ချလိုက်သည့်အချိန်မှာတော့အားလုံး၏အာယုံကိုခြေဆောင်ထံမှမလွဲဖယ်နိုင်ပါဘဲခန္ဓာနှွမ်းအိမ်သုံးကြည့်ဆောင်တဲ့တစ်ထဲမှမဟုတ်ပဲအခုမှရကန်းကဖြတ်ယူလိုက်သလိုတစ်လင်မှုနဲ့အတူပြာလက်ဆန်တဲ့လက်မှုပညာတစ်ခုဖြစ်နေပါသည်ကျွန်တော်ကပခုံးမပတ်တဲ့ခြုံလောင်ဆောင်မှတ်နေတာအခုတော့တကယ်ကိုခြုံဆောင်ပါလားတစ်ချိန်လုံးတိတ်ဆိတ်နေသည့်ညီဟမိုးကခတ်တိုးတိုးစကားပြောသည်ညီဟမိုး၏အတန်သည်ဝါလွင်ပြီးကြည်လင်အင်းညီဟမိုးဆောင်ကိုဓာတ်ပုံမြဲပဲငေးကြည့်နေသည်ကိုနေရီတရိပ်ပြူနေသည်သူ့အမြင်ရသည်မှာဆောင်းနေသူနဲ့ရင်းနှီးကြောင်းဝင်နေခဲ့ဘူးသလိုပါပဲတွေ့လာဖြူရေလိုင်းရတွေကတကယ်ပဲအသက်ဝင်ပြီးလှိုင်းရထနေတာကြော့ကြော့ရရလေးတို့ထင်တာမမပါဘူးဒီဆောင်ကတကယ်အနှုံပညာပဲဗျ
ဖြူဖြူလင်းသည်လဲစောင်းကိုငေးမော့နေ၏သူမ၏မျက်ဝန်းတို့တွင်အံ့ဩမှုကိုမြင်ရသည်လှလိုက်တာနော်ကျမဒီလိုလဲရမျိုးနဲ့စောင်းကိုအပြစ်မှတခါမှမမြင်ဘူးသူမ၏အတန်ကအဖျားဆုပ်ပြီးတိတ်ဝင်သွားသည်သူတို့နှစ်ယောက်လုံးသည်စောင်းကိုချစ်စရာကလေးငယ်တစ်ယောက်လိုနှစ်သက်ကြည်နူမှုဖြင့်ကြည့်နေကြသည်မှာနေ၏အတွက်တော့အံ့ဩစရာဖြူဖြူလင်းကစောင်းကိုခပ်ပွားပွားထိကန်လိုက်ပြီးမှဥပုံကျော်စီလှမ်းကြည့်လိုက်သည်ကန်ကြည့်လို့ရပါတယ်နော်။အိုးရတာပေါ့ဗျာ။ကန်ကြည့်ပါ။သမီးမေရှိရင်တော့ဆရာမကန်လို့ရကြမှာရမှာ။သမီးမေကဒီဆောင်ကိုကျွန်တော်ဟိုတောင်ကန်ခွင့်ပေးနေတာမဟုတ်ဘူးဗျ။ဦးဖုံးကျော်ကရင်မော်လျက်ပြောတော့ဖြူဖြူလင်းကဆောင်ကိုထိကန်ထားရမှာလက်တွန့်သွားသည်။အိုးဟုတ်လား။စကားဖြစ်ပြောတာပါ။ကန်ကြည့်ပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။အနီးကတော့ကြည့်ပြရစီနော်။လှလိုက်တာ။နောက်ပြီးရေလိုင်းတွေကအပေါ်ကိုမုတ်ပြီးတက်နေတော့သုံးဘက်မြင်ဆောင်ဖြစ်သွားတာပေါ့မင်္ဂလာလက်ဖွဲ့ဆိုဆရာမိခင်လက်ရလားရှင်မဟုတ်ပါဘူးခမညကျွန်တော်ယောက်ျမရဲ့လက်ရပါတမီးဖွာရက်ထားပါတမီးတော်လေးကကူပြီးဆေးဆိုးပေးတာတယ်ဆေးကဓာတ်ရုပ်ဆေးမဟုတ်ပဲအပင်ရဲ့အခောက်တွေအရက်တွေကနေရတဲ့ organic ဆိုဆေးတွေလို့ဒေါ်လေးကပြောပါတယ်အော်တော်လိုက်တာဘလို့များရက်ခဲ့တာပါလဲအေးအဲ့ဒါတော့မသိဘူးဆရာမလက်ရကန်းစင်နဲ့ရက်တယ်ဆိုတာပဲသိတယ်။နေဤမလုံမလဲပြုံးလျက်ဖြစ်သည်။နေဤဖခင်ကလည်းအတန်ထွက်ရဲမော့ဤ။ဆရာမဤကျွန်တော်တို့မိသားစုကတော့ရကန်းဆိုတာကိုဘာမှမသိတာမဟုတ်ဘူးဗျ။ဟုတ်လား။ဒါဆိုရင်ကျမကမှဆရာတို့ထက်နည်းနည်းပိုသိနေုံမလားရှင့်။သူမကရင်းနှီးပွင့်လင်းသည့်အပြုံးဖြင့်ပြောသည်။ကျမကခြေထက်ဆိုင်ဖွင့်ထားသည့်အပြင်တောနယ်ဘက်ကရကန်းရက်တဲ့အမျိုးသမီးတွေအတွက်ဈေးကွက်ရှာပေးတဲ့အလုပ်ကိုလည်းလုပ်ထားမုံ။သူတို့နဲ့စကားပြောရင်အလုပ်လုပ်ရင်ရေကဲပညာကိုနည်းနည်းလေ့လာမိပါတယ်။ဒီကဆီယမ်မာကစီဗေးရှောင်စခန်းကအမျိုးသမီးတွေအတွက်လက်မုတ်ပညာတွေအလုပ်ကန်ခွင့်လန်းတွေကိုလည်းဖန်တီးပေးပါအောင်ရဲဦး။ဝင်ဖြည့်ဆွတ်ပြောလိုက်တော့ညံမိုးဤမျက်လုံးတို့သည်နှွေထွေနူးညံ့မှုအပြင်။ဩဟုတ်လား။တာတို့ပါခင်ဗျာအင်မတန်အကျိုးများတဲ့အလုပ်ပါပဲ။ကျွန်မသိချင်တာကလေဒီအစဉ်ကညီမဘွားရဲ့အဖွားကိုရာရဲ့ကိုပိုင်အစဉ်လား။ရောင်းတဲ့ဆောင်နေနဲ့လုံးဝမတူလို့ပါဟုတ်မယ်ထင်ပါရဲ့ဆောင်ကိုမြင်ခွေအမျိုးမျိုးဖြင့်အနီးကတစ်မျိုးခက်လန့်လန့်ကတစ်မျိုးဓာတ်ပုံရယူနေစဉ်ညံမိုးသည်ဆောင်ကိုလည်းဖြင့်ထိကန်မိသည်အနှဲငယ်တောင့်တင်းနေသလိုပဲတာမန်ကုန်းဆောင်တွေလိုမနှူးညံ့လာပြီကော်ရီမကုန်သေးလို့လားဘယ်နှခုနှစ်ကရက်ခဲလက်ရလဲဆရာကျွန်တော်တို့လက်ထက်တာ1990ခုနှစ်ဆိုတော့အဲ့ဒီနှစ်အပိုင်းခြားတွေဖြစ်မှာပါကျွန်တော်တို့ကနိုဝင်ဘာမှလက်ထက်တာဩဟုတ်ကဲ့ဘလောက်ကြောင်ရရလဲဆရာများတိကလာရင်မတိဘူးခမနေဖခင်ဒီအပြုံးဖြစ်ဖြစ်ဒီတလားလောက်တော့ကြာမလားမသိဘူးနော်နေရီဝင်ပြောမိသည်ဒေါ်လေးပြောဘူးလားမသိအဲ့လိုအစင်ဒီဇိုင်းမျိုးနဲ့ဆောင်ကိုဆရာဇနီးရဲ့အမေကရက်ပြီးရောင်းသလားကျမဆိုလိုတာကအမှားပေးပြီးရက်ခိုင်းမယ်ဆိုရင်ရောရက်ပေးမယ်ထင်ပါသလားကျွန်တော်မသိဘူးဗျကျွန်တော်ဒီတလောက်တော့ကျွန်တော်ယောက်ျားမကတရားလုံးမှာရက်ကန်ခတ်အတော်ဆုံးပဲတီထွင်ညာလဲတိတ်ကောင်းတယ်လို့ပြောတယ်နေဤဖခင်မျိုးလုံးများတွင်သူရောက်ခမကိုဂုံယူသည်အရိတ်ရောင်များဖြင့်တောက်ပနေသည်အဲ့ဒီအဖွားကိုအသက်ရှိချင်ရရှိသေးလားဆရာကျမမြင်ဘူးတွေ့ဘူးကျမတဲ့အခုအတော်တော်တော်လေးရောဂါတဲနေတယ်ကျွန်တော်ဇနီးလွန်ခဲ့တဲ့3-4ရက်ကရွာကိုလိုက်သွားတယ်အိုးဖြစ်မှဖြစ်ရလေမြင်မြန်နေကောင်းပါစေလို့ကျမဆုတောင်းပေးပါရယ်ဒါနဲ့ရွာကဖားရလဲရှင့်ညော်ရီတဲ့ဆရာမတို့တိမမဟုတ်ဘူးဗျနထိုးကြီးနေတဲ့ကဒါပေမဲ့မျိုးตาနဲ့နီးတယ်။အော်ဟုတ်ကဲ့ဒီလောက်တော်တဲ့ရက်ကန်းပညာရှင်တယောက်ကိုကျွန်မတွေ့ဝူခြင်းနဲ့မတန်းလေးတင်ထားခြင်းနဲ့ဒါတွေကမြန်မာနိုင်ငံရဲ့ပြက်ကွယ်တော်မဲ့ယန္တာတွေမို့လို့ပါ။ကျွန်မတို့လိုနောက်ပိုင်းလူတွေဒီတမိုးကိုသိရတာပေါ့ဆရာရဲ့။ဆရာမပြောမှာပဲကျွန်တော်လည်းသတိရသွားတော့တယ်။ကျွန်တော်ပဲဆိုရင်လက်မှုပညာသိတော်တာဖန်တယ်တွေလောက်တဲ့နေရာမှာနာမည်ကြီးပဲ။အဖေဖန်တယ်တွေကတာရှိခံပြီးအမှုပညာလဲရမြောက်တယ်လို့ချီချူကြတာအခုတော့အဖေလည်းကွဲလွန်သွားပါပြီအဲ့ဒါပြောတာပေါ့ဆရာရင်ကျမဘိုးလည်းအဲ့ဒီလိုပဲခြေစင်းထုလုပ်တဲ့နေရာမှာပုံကောင်းလို့လို့တယ်ကျမအမေပြောပြောတာနားထောင်ခဲ့ရဘူးတာပဲကျမကောင်းကောင်းမမီလိုက်ပါဘူးအဖွားတို့အဖိုးတို့ရဲ့ဇာတ်သံတွေကိုကျမမမတ်မိတော့ဘူးလေဖြစ်နိုင်ဆရာရင်အခုရက်ကန်းပတ်ရှင်အဖွားရဲ့ဇာတ်သံကိုအတန်လေးတွေးထားစီခြင်းနဲ့ဘာလို့မဟုတ်ပါဘူးရှေးမီနောင်မီလူကြီးတွေရဲ့အမစကားလေးတွေကိုသားသမီးတွေမြင်းမြစ်တွေကြားစီခြင်းလို့မတန်အဖြစ်ကြံရဲခဲ့စီခြင်းနဲ့လေဒီခေတ်ကအတန်သွင်းမှုဗီဒီယိုရိုက်ဖို့ဆိုတာတော်တော်လေးကိုလွန်နေပြီမဟုတ်လားလက်ကင်ဟန်ပုံနဲ့တည်းဘာမှမဆိုရနေပြီဟုတ်ပါရဲ့နေရီဒီဆီယမားရဲ့စိတ်ကူးစိတ်တန်းကိုအံ့ဩနေသည်
Siapa pelajar usulnya Mimi di? Alangkah kau tu bo. Jangan lada yang kau pinjam sini ko. Apa ada tanya tu bo? Di cungcung kau leh tinggal yang mewah tu semua lah. Ni hamu dapat yang yang lekuk siapa? Sangu pihak betaya. Sangu aku mah titi caca kayu sahaja Mimi. Hauda we. Baju leh yang terkulu we. Xiao Jia leh ni, ni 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 kaka ya kebu badi. Pukau bawa ni tengah jenio. Tak kah mah mesti budi. Tapi Xiao Jia leh yo. Alok kau mah doai lai, doai ada duri kau apa? Duri mah macam ni le, kau nanti siapa le? Tapi juga enti lembut ada buat apa me? Cui nene nak kau nengah apa jauh? Tapi juga lor, si mui nampi, cui nene ukur naja le? Tapi si mui nengah anak suri, tapi si mui ga, cuci nene lulu balulu, amya apa? Duri nene kau nih macai, dah jang le, pukau kau. Nih mui nene sang beli, nih nene dah anak siri, amu dah si mui dekuk kau beli siri. Pokok ni, atau mungkin siapa kau ini? Siapa yang mencari bapa kau? Amnya ni jadi, tolong lele tu dia orang mana? Tumian ni mian tunggu jadi kau, nih tiada ni. Tak kah kau mian, tu mahu me, pakai bayi bulan kau be, tumian kau biar bayi kau di. Pokok ni alat tega tengah je. Sekarang sambil lo biar biar ye, tuh ye mui di, nih lepas ambil ni doy mui cuma, nih teri bulan mili. Toto, tu elu agensi bilu sobi, nih lepas ambil bayi pun mana ni mah? Aku ni yang mesti maya di anaknya, ni ni dah tahu yang mana aku mami di. Ada anak hubeh tema di, kasih sendiri le pihai maya. Toto ni jadi to, maya kos yang mui be pihawa, jadi dia yang mui wa. Ni yang mesti yang mui kau kau lai, yu cie wei yu dong sui dulu la. Jangan mahu dia yau bi la aku, paya mahu dong lai cah la. Tuh ada soalnya di lau si dia wei bama la. Ni acen dia ramah mahu ba. Tapi memang ni emu wisata sih mengucil ada, mengucil ko papa titi tungpiu naik tu nene macam apa? Pahamu jele, pukau wedo, pahamu jele, nene macam tu sih jema mahu ber, panaga le, cecok panah aboza, nene ko jele ko biar anak tua di, pepe sulil le, tu emu ko tu korai, wayu tungsoi dah tungho, bayi emu ka kau le, anak ini le, pahamu mati, pepe ko memi ka lasang beri beri, tu mahu pepe ni ma, anak biang ka lasang beri. Tapi tu tadi, yang jadi juga di luar pihak mama. Aku ni yang mahu, si mula sampai tu di, pada luar pihak ni ni, jangan ni tak boleh jadi tu lagi. Ni maka, anak ni mah, si dia jenjang tu no. Jono ni mahu jadi mama mula. Ni yang muka, tak boleh yang sekarang sahdi. Ni ini yang jenjang tu, tu yang boleh jual ni bi. Oh, cuma tak kah terlebih, perasaan lo kurang sih. Amiya apa no asyik jenuh ko bahasa yang biasa, tapi ini jenjang tu apa? Alloh lo ya lah, nih ia pun tidak semua biasa. Nih ika tapi ini jenjang ni segala orang ko mah biasa di. Ho pare, ni mah ye cakap tu asyik jenuh ko we jenuh jimi dua lah pihama bo. Ni mah ka kau ini migo yang ko wen di jali, ho deh mula. Oh, dah soi tu dekai we nih ia tapi ini jenjang muko cibu tak ada bo. Bahasa mana di nih ia ni lo ni ka piu piu le si yau dai, piu piu le ka nih ko jimi ni. Tuma ye jika ni yang mesti ma, toro lego susu sesa, akeh kan ni? Ni ye jika ni yang mesti, yang luar yulai di. Eh, apa siapa? Aku lo tu le ni ko cuma ni ba. Tuma lo ni kalle piu piu le tanto jauh ni bi. Tu jika nunya i, biro xuan xuan piu piu mesti be, aneng ye jiwu jiwu pi ni dulu. Tuna ni ye si tu tu aji piu piu la di. Tuna cung sa ko piu ngong jadi. ปีรอสาวงูเด็ดเด็ดสว่าสิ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 เปลี่ยนเข้าเย่ตุสกาสติยี่มาเย่อังกฤษสกาเปียวติดกล้องมาเลยตาแดงกูจะวันพูดแต่เนี่ยเปียวร่างอะไรรู้ป่ะโอ้ตุสกาเชียงยูบีน่าทางเกือบรับเชียงมาป่ะนี่แค่เชียงเปียวไม่ได้เฮ้ยจะข้ามมาทั้งวูจะมาก็ตุรู
မြမချီတဲ့ပိုးတွေတွေကိုစိတ်ဝင်စားတဲ့သူပေါ့မြမတွေရောနိုင်ငံခြားသားတွေရောလာကြပါတယ်ကျွန်တော်လိပ်စာကက်ယူထားကြလားဟုတ်ကဲ့ပြန်ကန်ဒီနှုတ်ဆက်ကြသည့်အခါဥဖုံးကျော်ဝဲသိမ်းထားသည့်စာအုပ်တောအုပ်ကိုဖြူဖြူလင်းကလက်မှတ်ရေးထိုးပေးသည်နေရီကတော့တန်တောငီးလျက်ပေါ့အဖေဖေတို့ကတင်ထားမှမသိသည့်မြမအကြောင်းအင်္ဂလိပ်လိုစာအုပ်တွေဖြူဖြူလင်းကသူနောက်ဆုံးရေးသည့်မပြတ်ချီရသေးသောမြမရုပ်သေးရောအနုပညာဆောင်ကိုလက်ဆောင်ဖြင့်ရဲရဲရော်ပေးခဲ့သည်အတူပါလာသူညီအမိုးအံ့ဩသွားသည်ထိုဆောင်က58ဒေါ်လာတန်တာဟုဥဖုံးကျော်ကလည်းအံ့ဩစွာအာနာစွာငင်းပယ်ပုံကြိုးစားသည်မငင်းမနဲ့ဆရာရဲ့မိတ်ဆွေဖြစ်ပါကျမကဒီဆောင်ကိုဓာတ်ပုံရိုက်ကူးခွင့်ရလို့ကျေးဇူးတိတ်တင်နေရတာပါအဖွားနဲ့လည်းတွေ့ပြီးစကားပြောကြည့်ချင်ပါတယ်အဖွားစီလည်းတစ်ခေါက်လောက်သွားလဲကြပါတယ်။ကျမစာအုပ်မှာဒီရက်ကန်းလက်ရာတွေကိုထည့်ခွင့်ရရင်ကျမသိတ်ခုံယူမိမှာပါ။ထို့အချိန်တွင်နေနဲ့ညီအမကတော့ Facebook အကောင့်ချင်းဖလှယ်ကြသည်။ချက်ချင်းပင် online တက်ပြီးချက်ချင်းပင်မိတ်ဆွေဖြစ်ဖို့ကံလန်းကြလက်ခံကြနဲ့ချက်ချင်းပင်မိတ်ဆွေတွေဖြစ်သွားလေသည်။အခုကျွန်တော်ရိုက်ထားတဲ့ဓာတ်ပုံတွေကိုညီမစီပြန်ပို့ပေးမယ်လေ။ကောင်းသားပဲမစေချာကနေပို့လိုက်လေ။မစေချာကနေပို့ရင်အရေးသွေးတအားရော်တယ်ညီမ။ဖိုင်ဘာနဲ့ပို့လို့ရတယ်အကောင်ဆုံးကအီးမေးလ်နဲ့ပို့ထားတာပဲညီမအီးမေးလ်လေးစားပေးသူတို့ချင်းအီးမေးလ်ပြန်လည်လဲလဲကြသည်โอเคနောက်တစ်ခါညီမတို့တယ်လီဖုန်းလဲဆက်လို့ရတယ်မက်ဆေ့ချာကနေလဲစကားပြောလို့ရမယ်သူတို့ပြန်သွားတဲ့အခါည9နာရီပင်ထိုးတော့မည်ခြုံဆောင်ကိုတက်တာလဲပြန်မသိသေးပဲနေနောက်တစ်ချိန်ဖြန့်ချိမိသည်ခြုံဆောင်ကိုတယူတရာအตาရာထိကန်ကြည့်လိုက်တော့အခါညီအမိုးကြီးလက်ချောင်းရာကိုပြန်မြင်ရလိုက်နောက်ပြီးဖြူဖြူလေးကိုတစ်ချက်တစ်ချက်လှမ်းကြည့်လိုက်တော့မွှေလန်းသောမျက်လုံးများဘလို့မှမသိလိုနေသောမျက်ဝန်းများအင်းတခုခုတော့တခုခုပဲ